တော်တာရှင်များအလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ Audiobook Section မှာကြိုဆိုလိုက်ပါတယ်။ဒီ season လေးဟာမိတ်ဆွေများအတွက်စိတ်ဓာတ်ခွန်အားရရှိစေမယ့်စာအုပ်ငယ်လေးများကိုဖတ်ပြပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်။ဝရဘုံမှာထုတ်ဝေထားသောစာအုပ်ဖြစ်တဲ့မိမိယုံကြည်ခြင်းကိုမြည်တို့ဝေမျှတတ်သိခံမည်နည်းဆိုတဲ့စာအုပ်လေးကိုဒီတစ်ပတ်မှာဖတ်ပြပေးသွားမှာဖြစ်ပါတယ်။မိမိယုံကြည်ခြင်းကိုမြည်တို့ဝေမျှတတ်သိခံမည်နည်းအပိုင်းနှင့်ဤကဲ့သို့ပင်ရှင်ဘောလူလှုပ်ဆောင်ခဲ့သည်။မြောင်များစွာသောမတူညီကွဲပြားသည့်ခရိယံမဟုတ်သူများစွာနှင့်ရှင်ဘောလူပြောဆိုမိဖွဲ့၍သခင်ယေရှု၏ကြောင်းကိုဝေငှတတ်သိခံခဲ့သည်။သို့သောပထမအချိန်ဝိညာဉ်ရေးရာစကားဝိုင်းမှဒုတိယအကြိမ်စကားဝိုင်းတို့ခေါ်ဆောင်ရ၌ရှင်ဘောလူသည်သခင်ယေရှု၏အကြောင်းကိုတူညီသောစကားအသုံးနှုန်းကိုအကြိမ်ကြိမ်မပြောဆိုခဲ့ပါဝိညာဉ်ရေးရာစကားဝိုင်းများတွင်မိမိနှင့်ပြောဆိုနေသောသူ၏အသက်တာ၌မိမိ၏တည်တည်ခံဝေငှခြင်းဖြင့်ကျေးဇူးတော်နှင့်ပြည့်ဝသောပြောင်းလဲခြင်းအသက်တာကိုရရှိပိုင်ဆိုင်စေသည်ဥမာနေဖြင့်တမန်တော်ဝတ္ထု73ကိုဆင်ခြင်ခွန်အားယူကြည့်ပါအခန်းကြီး73တွင်ခရိယံမဟုတ်သောဂျူးလူမျိုးကိုရှင်ဘောလူမှာသခင်ယေရှုနှင့်ခရိယံတို့၏ယုံကြည်ခြင်းအကြောင်းကိုပြောပြနေကြောင်းတွေ့ရမည်။ထိုနေ့၌ရှင်ဘောလူပြောသည့်စကားတချို့ကိုကြည့်မည်ဆိုပါကတမန်တော်အခန်းကြီး73အငယ်16မှ41ဂျူးတို့နားလည်မည်အသုံးနှုန်းနှင့်ဥပမာများကိုသာသုံးနှုန်းပြောဆိုသွားကြောင်းသတိပြုမိလိမ့်မည်။ဟေဘဲဘာသာဖြင့်ရေးသားထားသည့်ကျမ်းစာများမှကျမ်းချက်များကိုရှင်ဘောလူအချိန်ချင်းကိုးကားပြောပြခဲ့သည်။ဂျူးလူမျိုးတဦးဖြစ်သည့်အားလျော်စွာနှုတ်ကပတ်တော်အပြင်ဂျေဇုတော်နှင့်ပြေဝပြောင်းလဲသောအသက်တာကိုရရှိပိုင်ဆိုင်ထားကြောင်းကိုသူ၏ပြောဆိုကိုးကားမှုများမှရှင်းလင်းစွာဖော်ပြလည်ရှိသည်။သူဟောပြောနေသည့်လူတို့ကိုဖြေချပေးနေသည့်ရှင်ဘောလူ၏ရှင်းလင်းသောအဖြစ်ဖြစ်သည်။ထို့နောက်အခန်းကြီး14ကိုကြည့်ပါကရှင်ဘောလူမှဂျူးလူမျိုးမဟုတ်သောတပါးမျိုးသားများကိုသခင်ယေရှု၏တက်တာနှင့်ခရိယန်တို့၏ယုံကြည်ခြင်းအကြောင်းကိုဟောပြောလည်ရှိကြောင်းတွေ့ရလိမ့်မည်။ထိုနေ့တိုင်းရှင်ဘောလူပြောသည့်စကားတချို့ကိုကောက်နှုတ်ကြည့်မည်ဆိုပါကတမန်တော်အခန်းကြီး၄အငယ်၁၄မှ၁၇အခန်းကြီး73၌ပြောသည့်စကားလုံးများနှင့်ကွဲပြားအကြောင်းကိုတွေ့ရလိမ့်မည်ရှင်ဘောလူမှာယောဂကင်းစေသည့်လှုပ်ဆောင်မှုကိုဂျူးတို့နှင့်ယဉ်နေပြီးဖြစ်သောအလေထားမှကိုးကားလှုပ်ဆောင်ခြင်းဖြစ်သည်ထိုရက်ဒေသ၌ရှင်ဘောလူမှာတဘာဝကဘာမြေကြီးပင်လယ်နှင့်အသီးနှံတို့ကိုတီးစေတတ်သောဥဒုများအကြောင်းကိုထဲ့သွင်းဟောပြောခြင်းဖြင့်နားထောင်သူပရိသတ်များဖြစ်သည့်ဖျားမဲလူတို့ကိုမိမိမှဂယုစိုက်ကြောင်းနှင့်မိမိစကားအသုံးနှုန်းအားဖြင့်ယေရှုတော်နှင့်ပြေဝပြောင်းလဲရသည့်အသက်တာအကြောင်းကိုသိနာလေစေခဲ့သည်ဤနေရာဖြင့်သူ၏ယုံကြည်ခြင်းဖြေကိုနားထောင်နေသည့်ပရိသတ်အားဖြေကြားပေးခဲ့ခြင်းဖြစ်သည်ရှင်ဘောလူ၌အေးဝန်ဂရိသတင်းစကားတစ်မျိုးသာရှိသည်သို့သောမိမိတွေးဆောင်ရသည့်လူသီးသီးတို့အားထိရောက်စွာပြောဆွမ်းနိုင်သည့်စုဂျေစုရှင်ဘောလူ၌ရှိသည်ခရိယံမဟုတ်သူများကိုလည်းဂျူးလူမျိုးတူဦးကဲ့သို့၎င်းလူသီးသီးကိုစီခံသည့်တူတူကဲ့သို့၎င်းရှင်ဘောလူမိဖွဲ့ပြောဆိုခဲ့သည်ဂျေစုတော်နှင့်ပြေဝပြောင်းလဲသည့်အသက်တာအားဖြင့်လူတို့အားမိကဲ့သို့ချင်းကဲ့ဝေငှရမည်ကိုသိသောဉာဏ်ပညာကိုရှင်ဘောလူရရှိခဲ့သည်ရှင်ဘောလူကိုယ်တိုင်ဖော်ပြထားသည်မှာအချို့သောသူတို့ကိုတစုံတစ်ခုသောအမှုရာအားဖြင့်ကဲတင်ခြင်းအလိုငါခသိန်းသောသူတို့၌ခသိန်းသောအရာဖြစ်၏တိကောခန်းကြီးကိုအငယ်20နှင့်သခင်ယေရှုသည်လည်းထိုဤတိုင်းပြုတော်မူခဲ့သည်ကွဲပြားသည့်လူတို့အားသခင်ယေရှုမှမိတို့မိဖွဲ့ပြောဆိုခဲ့ကြောင်းကိုသတိပြုမူပါသလားမောဆိုးမတူအားတနာခြင်းစိတ်ရှိတော်မူ၍ကျင်နာစွာနှုတ်မွက်တော်မူတော်လဲလူကာခန်းကြီး9ဖာရိရှဲတို့ကိုမူပြက်သားစွာနှုတ်မွက်တော်မူခဲ့သည်ရှမသဲခရစ်ဝင်ခန်းကြီး23မင်းရလာတဲ့သောအမှုရာများကိုသိမြင်ရန်လူတို့အားညင်သာစွာသခင်ယေရှုဖိတ်ခေါ်တော်မူခဲ့တော်လဲရှင်ယောဟန်ခန်းကြီး1သူ၏နောက်တော်သို့လိုက်ရန်ကိုမူပြတ်သားစွာဖိတ်ခေါ်တော်မူခဲ့သည်ရှမာကုခန်းကြီး1သခင်ယေရှုကိုယ်တော်တိုင်မှာဂျေဇုတော်နှင့်ပြေဝပြောင်းလဲစေသည့်မိဖွဲ့ပြောဆိုမှုကိုလှုပ်ဆောင်ခဲ့သည်ဆိုပါကရှင်ဘောလူမှလည်းထိုဤအတိုင်းပြုမှုပြောဆိုရသည်မှာအံ့အားသင့်စရာမဟုတ်တခြားသောခရိယံများကိုလည်းထိုနည်းအတိုင်းပြုမှုပြောဆိုရင်ရှင်ဘောလူမှတိုက်တွန်းနှိုးဆော်ထားသည်ဤဒီမှာကျွန်တော်တို့ယနေ့ပြောရမည့်ဝိညာဉ်ရေးရာစကားဝိုင်းများအရေးကြီးကြောင်းကို
တိသာထင်ရှားစေသောအကြောင်းအရာဖြစ်သည်ထို့အတွက်ကြောင့်ရှင်းလင်းစွာပြင်ဆင်ပြသထားသည့်ဇာကွက်သည်ဝိညာဉ်ရေးအားစကားဝိုင်းအတွက်အထောက်အကူဖြစ်ရခြင်းဖြစ်သည်မိမိတို့သက်တာတည်းရှိခရိယံမဟုတ်သည့်သူများသည်တည်ငောင်းကိုလက်ခံမရသေးသည့်အခြေအနေလက်ခံလိုသောအခြေအနေဆက်လက်ရှာဖွေနေသည့်အခြေအနေစသည့်အမျိုးမျိုးသောအခြေအနေ၌ရှိနေပါစေထို့သူတို့နှင့်ကောင်းစွာမိတ်ဖွဲ့ပြောဆိုနိုင်ရမည်တောင်ပေါ်သို့တက်လှမ်းခြင်းတည်ငောင်းကိုလက်မခံရသေးသည့်လူတဦးနှင့်မိတ်ဖွဲ့ပြောဆိုခြင်းခရိယံတဦးနှင့်ဖြင့်ခရိယံယုံကြည်ခြင်းကိုလက်မခံရသေးသည့်လူတဦးနှင့်စကားဝိုင်းဖွဲ့ရခြင်းပေါင်းသင်းမိတ်ဖွဲ့ရပါကစိတ်သက်တာမရသည့်အခြေအနေနှင့်လည်းကြုံတွေ့ရနိုင်သည်တက္ကသိုလ်ကျောင်းဝန်း၌ဧဝံဂေလိသတင်းစကားကိုဟောပြောပြီးနောက်မက်ဒရူးဟူသောကျောင်းသားတဦးအနေငယ်မှကြောသောမျက်နှာထားဖြင့်ကျွန်တော်ထံရှောက်လာပြီးလက်ဆွဲလာနှုတ်ဆက်သည်ထိုနောက်သူပြောသည့်စကားမှာအံ့ဩမိတယ်ဗျာခမည်းပြောတဲ့အကြောင်းအရာတိုင်းကိုကျွန်တော်မမုန်းခဲ့ဘူးဟု၍ဖြစ်သည်ကျွန်တော်ဤတုံ့ပြန်မှုမှာစိတ်လှုပ်ရှားလျက်တွန်းလှန်ပြောဆိုပုံမျိုးဖြစ်ခဲ့သလားဟုကျွန်တော်စဉ်းစားမိသည်မက်ဒရူးကတော့ကျွန်တော်ကိုမသိပါအဘယ်ကြောင့်ကျွန်တော်ကိုစိုးဝါစွာဆွတ်ဆွဲပြောဆိုလာရသနည်းကျွန်တော်တို့နှစ်ယောက်ကြားနိုင်အပြန်အလှန်ယုံကြည်မှုတိစောက်ထားခြင်းမျိုးမရှိခဲ့ဘူးပါမိမိပေါ်၌ယုံကြည်မည်သူမရှိဟုဆိုပါကစိတ်မကောင်းဖြစ်ရမည်သာသို့သောဤဒီမှာယုံကြည်ခြင်းကိုလက်မခံရသေးသည့်လူတဦးနှင့်မိတ်ဆွေမိတ်ဖွဲ့ပြောဆိုကြပါကကြုံတွေ့ရမည်အခြေအနေဖြစ်သည်အချင်းချင်းတွန်းလှန်ပြောဆိုမှုထက်တဦးဦးနှင့်တဦးထောက်ထားဆန္ဒမှုရရှိသင့်သည်မဟုတ်ပါလားလေးစားမှုကိုမရရှိခြင်းနှင့်ခရိယံယုံကြည်ခြင်းကိုလူတို့ညှင်းပယ်ကြသည့်အကြောင်းရင်းများစွာတွင်ဤဒီမှာတစ်ခုအပါဝင်ဖြစ်သည်အသင်းတော်ပေါ်နာကျင်စီလိုသည့်နှလုံးသားဖြင့်တွာလာလှုပ်ရှားနေကြခြင်းမှာသူတို့ကိုယ်တိုင်မှအသင်းတော်သို့မဟုတ်ယုံကြည်သူတဦးကြောင့်စိတ်နာကျင်မှုကိုခံစားခဲ့ရသောကြောင့်ဖြစ်လေမည်။သို့ဒီမဟုတ်ခရိယံယုံကြည်ခြင်းကိုညှင်းပယ်လိုသည့်ဆရာသမားသို့မဟုတ်မိဘများ၏လွှမ်းမိုးမှုကိုသူတို့ခံယူထားရသောကြောင့်ဖြစ်ကောင်းဖြစ်လေမည်။ထာဝရဘုရားထံတော်မှလှည့်ထွက်သွားရသည့်ခက်ခဲကြမ်းတမ်းသောအတွေ့အကြုံများလည်းရှိခဲ့ပူလေမည်။မိမိတို့၏ယဉ်ကျေးမှုတလိများနှင့်ခရိယံယုံကြည်ခြင်းသည်မကိုက်ညီဟုခံယူသောကြောင့်လည်းဖြစ်ကောင်းဖြစ်လေမည်။ထို့ပြင်ကိုးကွယ်တဝင်မှုတစ်ခု၌မိမိကိုယ်ကိုမိမိစက္ကတ်ထားသောကြောင့်လည်းဖြစ်မည်။ခရိယံတို့၏ယုံကြည်ခြင်းကိုလက်မခံရသည့်အကြောင်းပြချက်ပေါင်းမြောက်များစွာရှိကြသည်။မိတ်ဆွေ၏ပတ်ဝန်းကျင်ရှိယုံကြည်ခြင်းတည်ငောင်းကိုကြားရန်လိုအပ်နေသူများမှာအဘယ်နည်းအဘယ်ကြောင့်ထိုသူတို့မှတည်ငောင်းကိုလက်မခံလူကြရသည်နီယုံကြည်ခြင်းကိုလက်မခံလူသူများရှိပါကထိုသူတို့ကိုရှောင်ရှား၍နေခြင်းသည်လွယ်ကူတော်လဲထိုတို့ရှောင်ရှားခြင်းမပြုပဲလျက်ထာဝရဘုရားအထံတော်၌၎င်းတို့၏နှလုံးသားများပြောင်းလဲလာစေရန်စေတနာစိတ်ဖြင့်ဆုတောင်းကြရမည်ဤဒီမှာတောင်ထိပ်သို့တက်လှမ်းနေရသည့်အခြေအနေနှင့်တူသည်အကယ်၍သူတို့မှသခင်ယေရှုနှင့်သက်ဆိုင်သည့်အကြောင်းအရာများကိုကြားနာလိုစိတ်ရှိလာပါက၎င်းတို့၏နှလုံးသားနာကျင်မှုကိုသာရဖျားထံတော်မှကုသပေးခြင်းကိုရယူခံစားလျက်ယုံကြည်ခြင်းရှိလာစေရန်ကျွန်ုပ်တို့ဆုတောင်းပေးရမည်ကျွန်ုပ်တို့ကိုလည်းသာရဖျားအသုံးပြုစေရန်ဆုတောင်းရမည်ယုံကြည်မှုကိုကျွန်ုပ်တို့မိခဲ့သို့တည်ဆောက်ယူနိုင်ကြမည်ယုံကြည်ခြင်းကိုတည်ဆောက်ယူရ၌လက်ခံနားထောင်သူတို့၏စိတ်ဝိညာဉ်တစ်မျိုးရှိကြောင်းကိုလည်းသိရသည်စကားပြောမိဖွဲ့ခြင်းတသက်ကိုသာစိတ်ဝင်စားသည့်စိတ်ဝိညာဉ်နှင့်ပြောသည့်စကားများကိုချိတ်ဆက်တုံ့ပြန်လိုသောစိတ်ဝိညာဉ်ဟူ၍ဖြစ်သည်ထိုကဲ့သို့သောစိတ်တဘောရှိသူများကိုနေစဉ်တက်တာထဲ၌တွေ့ကြုံရမည်ဖြစ်သည်စကားပြောမိဖွဲ့ခြင်းတသက်ကိုသာစိတ်ဝင်စားသည့်စိတ်ဝိညာဉ်အားဖြင့်ထူးခြားသောတသက်မရှိဟုဆိုနိုင်တော်လေနေစဉ်ပြောနေသည့်သားသမီးတို့နှင့်သက်ဆိုင်သည့်အကြောင်းအရာများလုပ်ငန်းခွင်နှင့်သက်ဆိုင်သည့်အကြောင်းအရာများကိုပြောဆိုနေရမှတဆင့်ယုံကြည်ခြင်းကိုဖြည်းဖြည်းချင်းတည်ဆောက်ယူနိုင်ကြသည်ယုံကြည်မှုကိုမြည်သည့်အခါမြတ်အတင်းအကျပ်လှုပ်ယူ၍မရပါသို့သောပြုစုပြထောင်ခြင်းဖြင့်ရယူနိုင်သည်စကားပြောမိဖွဲ့ခြင်းတသက်သည်လည်းယုံကြည်မှုကိုတည်ဆောက်ယူရာတွင်အထောက်အမဖြစ်စေသည်တက္ကသိုလ်ကျောင်းဝန်း၌ဧဝံဂေလိပြောခဲ့သည့်အကြောင်းအရာကိုပြန်လည်ကောက်နှုတ်၍ဖော်ပြရမည်ဆိုပါကကျွန်တော်မက်ဒရူးကိုချက်ချင်းတုံ့ပြန်၍မပြောခဲ့ပါ၎င်းစားထိုချိန်မှစ၍မက်ဒရူးကျောင်းကိုကျွန်တော်သိရန်စူးစမ်းခဲ့သည်သူနှင့်စကားပြောမိတ်ဖွဲ့ခဲ့သည်သူထံ၌ကိုချင်းစာနာစိတ်နူးညံ့သည့်စိတ်နှင့်လေးစားတတ်သည့်စိတ်တော်ရှိကြောင်းကို
တွေ့တည်ခဲ့ရသည်တပတ်ကျော်မြတ်စကားပြောမိဖွဲ့ပြီးနောက်တွင်မက်ဒရူးနှင့်ကျွန်တော်နည်းနည်းသောအကြောင်းအရာများကိုဆွေးနွေးပြောဆိုလာသည့်အထိရင်းနှီးလာကြသည်စကားမှတစင်ချိတ်ဆက်တုံ့ပြန်၍ပြောဆိုမိဖွဲ့လာနိုင်ကြသည်ချိတ်ဆက်တုံ့ပြန်ပြောဆိုလိုသည့်စိတ်တဘောရှိလာခြင်းမှာတာမန်စကားပြောမိဖွဲ့ခြင်းထက်ထူးခြားမှုရှိသည်တဦးမှာတဦး၏နာကျင်မှုနှင့်ပျော်ရွှင်မှုများကိုခံစားနားလည်ပေးနိုင်လာသည်ယာသည်ဥရုနှင့်တာသမီများအကြောင်းတသက်ကိုသာပြောဆိုခြင်းမဟုတ်ယာသည်ဥရု၏အကျိုးသက်ရောက်မှုမြင်များရှိကြောင်းသို့မဟုတ်မိဘတဦးနှင့်ဖြင့်မိခဲသို့ရုန်းကန်လှုပ်ရှားနေရကြောင်းကိုရင်းနှီးစွာပြောလာနိုင်ကြသည်မိဖွဲ့ခြင်းဖြင့်ယုံကြည်မှုကိုတိုး၍တည်ဆောက်ယူနိုင်သည်တဦး၏ခံစားချက်ကိုရင်းနှီးစွာဖြင့်ဖွင့်ဟပြောဆိုလာနိုင်ခြင်းမှာယုံကြည်မှုဖြစ်သည်မိဖွဲ့ခြင်းနှင့်ချိတ်ဆက်တုံ့ပြန်ပြောဆိုမှုသည်စကားဝိုင်းတစ်ခု၏လှပသောအနှစ်သာရတစ်ခုဖြစ်သည်။ဤနည်းအားဖြင့်တပားသူများကိုတိကျွမ်းလာရုံသာမကမိမိသည်လည်းတိနားလေခြင်းကိုခံစားရရှိသည်။တဦးနှင့်တဦးရင်းနှီးကျွမ်းဝင်ခြင်းအားဖြင့်ကိုင်းကျွမ်းမီကျွမ်းကိုင်းမီဟုသောချိတ်ဆက်မှုသည်လူပတ်ဝန်းကျင်အတွက်လှပသောအကျိုးသက်ရောက်မှုဖြစ်သည်။ထို့သောသောစကားဝိုင်းများမှတဆင့်ထာဝရဘုရားမှကျွန်တော်တို့၏ဆုတောင်းသံကိုအပြည့်ပေးသည်သာမကလူတို့၏စကားသံကိုကြားနာတတ်စေရန်ကျွန်တော်တို့ကိုသင်ပေးလျက်ရှိတော်မူသည်လူတို့၏နှွေးထွေးသောယုံကြည်မှုမှတဆင့်ခရိယန်တို့၏ယုံကြည်ခြင်းကိုတကြိမ်ကြားနာရခြင်းဖြင့်ယုံကြည်သက်ဝင်ကိုးစားသူများဖြစ်လာနိုင်ကြသည်ဤနည်းအားဖြင့်မက်ဒရူးသည်သူ၏နှလုံးတကားကိုဖွင့်လင်းလျက်သခင်ယေရှုအကြောင်းကိုလက်ခံပြီးနောက်သူကိုယ်တိုင်အစေခံဆက်ကပ်သူဖြစ်လာခဲ့သည်ယုံကြည်ခြင်းကိုလက်မခံညှင်းပယ်နေရမှလက်ခံယုံကြည်သူဖြစ်လာသည့်အခြေအနေကိုမြင်တွေ့ရခြင်းသည်အလွန်ကြည်နူးဝယ်ကောင်းသည့်မြင်ကွင်းတစ်ခုဖြစ်သည်သို့သောဤနေရာတွင်အရေးကြီးသည့်မိကွန်းတစ်ခုမှာခရိယန်မဟုတ်သောသူတို့နှင့်မိခဲသို့စကားပြောဆိုမည်နည်းဟု၍ဖြစ်သည်ခရိယန်မဟုတ်သောသူတို့နှင့်မိခဲသို့စကားပြောဆိုမည်နည်းစစ်စစ်ခရိယန်မဟုတ်သောသူတို့နှင့်ယုံကြည်သူခရိယန်များမိဖွဲ့စကားပြောဆိုခွင့်ရခြင်းသည်အလွန်ချမ်းမြေ့ဝယ်ကောင်းသောအခိုက်အတန့်ဖြစ်သည်သို့သောတစ်ဖက်လူ၏ယုံကြည်ခြင်းကိုကျွန်ုပ်တို့မှကန့်သတ်မှတ်ယူထားမည်ဆိုပါကဦးစွာကျွန်ုပ်တို့ကိုယ်တိုင်မှမိမိတို့၏စိတ်နှလုံးကိုပြုပြင်ထားကြရမည်လူစီနှင့်နောက်တစ်ချိန်ကျွန်ုပ်ထံ၍စကားပြောသည့်အခါသူမသည်ယုံကြည်ခြင်းကိုလက်ခံထားသူမဟုတ်ဟုကျွန်ုပ်မှတ်ယူထားခဲ့မည်သည်၎င်းအခြေအနေမှယုံကြည်ခြင်းနှင့်သက်ဆိုင်သည့်အကြောင်းအရာများကိုနားထောင်လက်ခံလာသည့်အခြေအနေတို့ပြန်လည်ဆွဲယူနိုင်ကြောင်းကိုဇယားကွက်တွင်လည်းဖော်ပြထားပါသည်ဝိညာဉ်ရေး၌နောက်ပြန်လှည့်တတ်သူများထက်တစ်ချိန်တစ်ခါမှဝိညာဉ်ရေးအတ္တတာကိုမမီးစမ်းမှုသည့်လူများကိုတဲ့မဲ့လန်းချောင်းပေးရသည်မှာပို၍လေကူလာသည်ထို့ကြောင့်လူစီနှင့်မိဖွဲ့စကားပြောစဉ်သူမ၏နားထောင်လို့သည့်စိတ်နှလုံးကိုရယူပြီးဖြစ်သည်သို့သောစပွဲပေါ်သို့မှာယူထားသည့်မှုများမရောက်လာမီကကျွန်ုပ်မှသူမအားယုံကြည်ခြင်းနှင့်သက်ဆိုင်၍နားထောင်မည်သူမဟုတ်ဟုမှတ်ယူထားမိသည်စင်စင်ထိုအချိန်ကလေး၌ယုံကြည်ခြင်းသည်သူမ၏နှလုံးသားထဲ၌တိတ်ဆိတ်စွာဖြင့်တည်ရှိနေပြီဖြစ်သည်ထို့အတွက်ကြောင့်သခင်ယေရှု၏တတော်စဉ်နှင့်ခရိယန်တို့၏ယုံကြည်ခြင်းကိုငြင်းဆန်ခြင်းမရှိနှွေးထွေးသောနှလုံးသားဖြင့်သူမခံယူနားထောင်နေခြင်းဖြစ်သည်ဤဒီမှာနှစ်လိုပဲကောင်းလာသည်ဟန်တားသည့်အမူအရာကိုမတွေ့ရခြင်းသည်ကောင်းသောလက္ခဏာရဲ့တရားဖြစ်သည်ဒုတွက်ကြောင့်ပင်ခရိယန်အတ္တနှင့်သက်ဆိုင်သည့်အကြောင်းအရာကိုကျွန်ုပ်မပြောဘဲရှောင်ရှား၍မနေလိုဤဒီမှာယုံကြည်ခြင်းကိုလက်ခံရန်အသင့်ဖြစ်သူနှင့်မိဖွဲ့စကားပြောစဉ်ကြုံတွေ့ရမည့်စိတ်အခြေအနေဖြစ်သည်ခရိယန်တို့၏ယုံကြည်ခြင်းကိုလူတို့လက်ခံရသည့်အကြောင်းပြချက်များစွာရှိသည်အသင်းတော်၏နှွေးထွေးစွာမိဖွဲ့ခြင်းကိုတွေ့ကြုံခံစားမှုသောကြောင့်ယုံကြည်သူခရိယန်တို့ပြသသည့်မေတ္တာကိုခံစားတွေ့ကြုံမှုသောကြောင့်ဖြစ်သည်။ဒုရီမဟောယခုလက်ရှိတတ်ဝင်ယုံကြည်နေသည့်ဘာသာတရားပေါ်၌စိတ်ကြည်နှံ့မှုမရှိသောကြောင့်ဖြစ်မည်။ဝေမျှနေသူအတ္တ၏တန်ဖိုးရှိသောအကြောင်းအရာတစ်ခုနားထောင်နေရသည်ဟုယုံကြည်ခံစားရသောကြောင့်လည်းဖြစ်နိုင်သည်။ခင်မင်ရင်းနှီးသောမိဒ္ဒာယဖွဲ့မှုသည်နားထောင်သူမှယုံကြည်လက်ခံလိုက်ရသည့်အရင်းမြစ်ဖြစ်သည်။မိမိတို့၏တကယ်ချင်းများနှင့်တိုး၍ခင်မင်ရင်းနှီးလာပါကတငယ်ချင်းများ၏တတ်တန်၌ဖြစ်တည်နေသည့်အရေးကိစ္စများအပေါ်စိတ်ဝင်စားမှုရှိလာကြမည်ယနေ့တိုးတက်ပြောင်းလဲနေသောယုံကြည်သူတိုင်းဝန်းကြ၌ခရိယန်တို့၏ယုံကြည်ခြင်းကိုလက်ခံလျက်သည့်အကြောင်းရင်းများစွာရှိကြောင်းကိုသိနာလျက်သည်မိမိပတ်ဝန်းကျင်၌မြည်သူတို့ကလက်ခံယုံကြည်သူများဖြစ်ကြသည်နှင့်အဘဲကြောင့်
လက်ခံယုံကြည်သူများဖြစ်ရသည်မိမိယုံကြည်ခြင်းအကြောင်းသို့မဟုတ်ခရိယံတတ္တ၌ကြုံတွေ့ရသည့်အကြောင်းအရာများကိုဝေမျှပေးရန်စိုးရိမ်မှုရှိကောင်းရှိလိမ့်မည်ဇယားကော၌ဖော်ပြထားသကဲ့သို့တည်င်းကောင်းကိုလက်ခံနားထောင်နေသည့်အချိန်တွင်နားထောင်နေရသူများအတွက်ကျွန်ုပ်တို့ဆုတောင်းပေးနေရမည်ခရိယံယုံကြည်သူနှင့်သက်ဆိုင်သောအကြောင်းအရာများကိုတွေ့ကြုံရသည့်အခါလက်ခံနားထောင်နေသူမှတိုး၍ယုံကြည်ခြင်းရှိစေရန်ဆုတောင်းပေးနေရမည်၎င်းတို့ရရှိမည်တွေ့ကြုံများအတွက်အကျွန်ုပ်တို့ကိုလည်းသာဝရဖျားမှအသုံးပြုရန်ဆုတောင်းရမည်တည်ငောင်းကိုကျွန်ုပ်တို့မြည်ခဲ့သို့ဝေမျှပေးနိုင်ကြသည်။ဝေမျှခြင်းနှင့်ချိတ်ဆက်ဝေမျှခြင်းနှင့်ချိတ်ဆက်ခြင်းဟူသောနိလန်းနှမျိုးဖြင့်ဝေမျှပေးနိုင်ပါသည်ထိုနိလန်းနှမျိုးလုံးသည်သခင်ယေရှုနှင့်သက်ဆိုင်သည့်ဆွေးနွေးပြောဆိုမှုများသာဖြစ်ကြသည်။ငါဖန်သည်ဖြစ်စေသည့်ဤဆွေးနွေးပြောဆိုမှုနိလန်းများအတွက်အကောင်းဆုံးဥပမာတစ်ခုပင်ဖြစ်သည်။မိမိယုံကြည်ခြင်းကိုမြည်တို့ဝေမျှသက်သေခံမည်ဤအပိုင်းတုံးကိုနောက်တစ်ပတ်မှဆက်လက်ဖတ်ပြပေးတော်မှာဖြစ်ပါတယ်။ဝါရဝဘာထဝေထာသောစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်မိုင်လိုပါက39 98 95 11 11 2ဆက်သွယ်မိုင်နိုင်ပါတယ်